အားလုံးမင်္ဂလာပါ CFA ကနေကြိုဆိုပါတယ်ဒီနေ့ကျွန်တော်မျှဝေတော့မှာကတော့ VR ဒါမှမဟုတ် IS နဲ့ပတ်သက်ပြီးတော့ Part 2ဆိုပြီးတော့ APSC နဲ့ Micro Four Dot Sensor Site ဆိုလို့ရှိရင် Shutter Speed ဘယ်လိုတွေ့ရမလဲဆိုတာနဲ့ပတ်သက်ပြီးတော့မျှဝေတော့မှာပါပြီးခဲ့တဲ့ပတ်ဝန်းမှာတော့ကမျှဝေခဲ့တာနဲ့ပတ်သက်ပြီးတော့နည်းနည်းလေးပြင်ပြီးတော့ကြည့်လိုက်ကြရအောင်တကယ်လို့ focal length 150 mm ကိုတုံးတယ်ဆိုလို့ရှိရင်အနည်းဆုံးရှိတင်တဲ့ shutter speed က 1/250 second ဆိုတာပတ်ဝန်းမှာပြောခဲ့ပြပါပြီကျွန်တော်တို့တုံးတဲ့lens ကဒါမို့ in body VR ဒါမို့ IS က full study သူအလုပ်လုပ်ပေးတယ်ဆိုလို့ရှိရင်တော့ပုံမှန် 30 second လောက်ထိတော့စစ်ချလိုက်ချာဟန်ရှိမဖြစ်အောင်သူအလုပ်လုပ်ပေးနိုင်တယ်ဆိုတာပြောခဲ့ပြပါပြီအဲ့ဒါကတော့ 35 mm full frame sensor size ကိုအခြေခံထားတာပါတကယ်လို့ APSC sensor site camera နဲ့ micro four dot sensor camera တွေဆိုရင်ဟောဘယ်လိုတွေ့ရမလဲဆိုတာနဲ့ပဲတပြီနော်ဒီနေ့မျှဝေတော့မှာပါနံပါတ်1ကျွန်တော်တို့ဒီ sensor site မတူတာဖြစ်တဲ့အတွက် angle of view focal length ပေါ်မှာမူတည်ပြီးတော့ angle of view တော့ဆိုတာလည်းမတူပါဘူးအဲ့ဒါဒီတစ်ချက်ကျွန်တော်တို့အရင်တည်ထားဖို့လိုပါတယ် APS-C ရဲ့ focal length 100 mm ဆိုလို့ရှိရင် full frame ရဲ့ angle of view နဲ့ဘယ်လိုညီများတယ်ဆိုတာကိုတချက်အရင်တွေ့ကြည့်ကြရအောင်နီကွန်ဆိုလို့ရှိရင်တော့ 1.5 နဲ့မြောက်ပါတယ် A.150 APS-C 100 mm focal length ကိုတုံထားတယ်ဆိုလို့ရှိရင်တော့ full frame နဲ့တွေ့မယ်ဆိုလို့ရှိရင် 150 mm focal length နဲ့ညီမျှတယ်ဆိုတဲ့အသေးပဲပေါ့တကယ်လို့ Canon ဆိုလို့ရှိရင်တော့1.6 နဲ့မြောက်မှာဖြစ်ပါတယ်ကဲနော်ဆိုလို့ရှိရင် focal length APS-C focal length တရားမှာဆိုလို့ရှိရင်တော့ Canon camera တွေဆိုလို့ရှိရင်တော့160 mm full frame နဲ့ညီမျှတယ်ဆိုတဲ့အတိတ်ပဲပါ Micro Four Dot ဆိုလို့ရှိရင်တော့ Micro Four Dot focal length7 mm ဆိုလို့ရှိရင်နည်းနည်းမြောက်မှာဖြစ်တဲ့အတွက် 24 mm full frame နဲ့တော့ညီမြောက်ပါလေအဲ့ဒီပေါ်မှာမူတည်ပြီးတော့ကျွန်တော်တို့က VR နဲ့ပတ်သက်ပြီးတော့တစ်ချက်တွေ့ကြည့်ရမှာဖြစ်ပါတယ် APS-C sensor site camera နဲ့ရတဲ့ဒီကိုတစ်ချက်ရေးတွေ့ကြည့်ကြအောင် APS-C focal length 100 mm နဲ့ရိုက်မယ်ဆိုလို့ရှိရင်တော့ခုနပြောသလို Nikon ဆို 1.5 Canon ဆို 1.6 နဲ့မြောက်မှာဖြစ်တဲ့အတွက် APS-C focal length 100 mm ဒီ 150 mm ဒါမို့160 mm နဲ့ညီမျှတယ်full frame ပါနော်ညီမျှလေးဆိုပြီးတော့ဒါကျွန်တော်တည်ထားပြထားဖြစ်ပါပြီအဲ့ဒီတော့ APS-C focal length 100 mm တုံးတယ်ဆိုလို့ရှိရင်ကျွန်တော်တို့ထားတင်တဲ့ shutter speed က 1/250 လောက်တော့ထားတင်ပါတယ် 1/
1 by 250 ကြားထဲမှာလည်းပြတ်တော့တော့မရှိဘူးပေါ့1 by 250ဆိုရင်တော့ပို့ပြီးတော့စိတ်ချနေနေတာရှိမယ်ဆိုတဲ့အသေးပဲပါတုံးတဲ့ကျွန်တော်တို့တုံးတဲ့ microfoot ye focal 25 mm focal ကို တုံးတယ်ဆိုပါစို့ နည်းနည်းမြောက်မှာဖြစ်တဲ့အတွက် 50 mm နည်းညီမြောက်ပါပါ အဲ့တော့အနည်းဆုံးကျွန်တော်တို့ထားတင်တဲ့ shutter speed က 1 by 60 second ထားတင်ပါလေ ဆိုလိုတာကတော့ microfoot 25 mm let's go တုံးတယ်ဆိုလို့ရှိရင် 1 by 30 မဟုတ်ဘဲနဲ့ နည်းနည်းမြောက်ပြီးတော့ 50 ကိုရတာဖြစ်တဲ့အတွက် 1 by 60 second တော့အနည်းဆုံးထားတင်တယ်ဆိုတဲ့အသေးပဲဆိုလိုပါတယ် တုံးတဲ့ lens က VR ဒါမှမဟုတ် IS full story အလိုလိုပေးတယ်ဆိုလို့ရှိရင်တော့ပုံမှန်ပြီးတဲ့အတိုင်း 1 by 8 second ဒါမှမဟုတ် 1 by 4 second အနည်းဆုံးအဲ့လောက်ထိတော့ shutter speed ကိုကျွန်တော်ချပြီးတော့နေပြီးတော့ လုံနိုင်တယ်ဆိုတဲ့အသေးပဲပါ။ဒီမှာပုံလေးတစ်ချက်ကြည့်ကြရအောင်။ဒီပုံလေးကတော့ Micro Four Olympus EM5 Mark 2 နဲ့ရိုက်ထားတဲ့ပုံလေးတစ်ပုံပါ။အေးလေးမှရိုက်ထားပါတယ်။ပုံမှန်မြင်တိပါတယ်။ဒါလေးပေါ်မှာညနေဆောင်လေးမှာရိုက်ထားတဲ့ပုံလေးပါ။ဟင်း ဟင်းနဲ့ရိုက်ထားပါပဲ။အဲ့ဒီဟာရဲ့ဒေတာလေးကိုတစ်ချက်ကြည့်လိုက်ရအောင်။ နေရောင်လေးနဲ့ wipe ပြထားတဲ့နေရောင်ကြည့်လိုက်မယ်ဆိုရင် 1 by 6 second aperture f3.2 focal 17 mm ပါ။ဒါ wipe ကိုတုံးထားပါလေ။ 17 mm ဖြစ်တဲ့အတွက်ညနေမြောက်မယ်ဆိုရင်တော့ 22 mm နဲ့ full frame 22 mm နဲ့ညီမြပါပါတယ်။အဲ့ဒါဆိုရင် ကျွန်တော်တုံးထားတဲ့ lens က 4:30 အလိုလိုပေးတာဖြစ်တဲ့အတွက် ရှိတင်တာက 1 by 30 second 4:30 အလိုလိုပေးတာဖြစ်တဲ့အတွက် အနည်းဆုံး 1 by 4 second လောက်ထိတော့ shutter speed ကိုနေပေးလို့ရတယ်ဆိုတဲ့အသေးပဲပါ ကျွန်တော်အခုဒီပုံကို 1 by 6 second နဲ့ ရိုက်ထားတဲ့ပုံဖြစ်တဲ့အတွက် စစ်ချက်လေးချ hash ဖြစ်နေတော့ဘူးဆိုတဲ့အသေးပဲကိုရပါတယ်ဒီပုံလေးဆက်ပြီးတော့ကြည့်ကြကြအောင်ဒါလည်း Micro Four Olympus EM5 Mark 2 နဲ့ရတဲ့ပုံလေးပါဒီဒေတာလေးတစ်ချက်ကြည့်လိုက်ရအောင်နေရာမှာ wind ပြထားတဲ့နေရာကိုကြည့်မယ်ဆိုရင် 1 by 25 second f2.8 7 mm super wide နဲ့ရိုက်ထားပါတယ် 7 mm ဖြစ်တဲ့အတွက် microfoto နည်းနည်းမြောက်မှာဖြစ်တဲ့အတွက်ဒါ 14 mm နဲ့ full frame 14 mm နဲ့ညီမြပါတယ် 14 mm ဖြစ်တဲ့အတွက် ကျွန်တော်ထားတင်တဲ့ shutter speed က 1 by 50 second ကျွန်တော်တုံးတဲ့ lens က 4 stop VR အလိုလိုပေးတာဖြစ်တဲ့အတွက် 1 by 2 second လောက်ထိတော့ကျွန်တော် shutter နေပြီလို့ရမယ်ဆိုတဲ့အသေးပဲပေါ့ဒါပေမဲ့ကျွန်တော်ဒီပုံကို 1 by 25 second နဲ့ရိုက်ထားတာဖြစ်တဲ့အတွက် handshake ကတော့တခြားပေါ့ဒီတော်တော်လေးကိုသူထိနေပြနိုင်ပြီဆိုတဲ့အသေးပဲပါဒီတစ်ခါ APSC Nikon Z50 ကင်မရာ နဲ့ရိုက်ထားတဲ့ ပုံနဲ့ပတ်သက်ပြီးတော့ဒီနေ့ကြည့်ကြရအောင်ဒီပုံရဲ့ data လေးတစ်ချက်ရင်ကြည့်အောင်
နေရာဝိုင်းထားတဲ့နေရာမှာကြည့်လိုက်မယ်ဆိုလို့ရှိရင်တော့ဒီပုံလေးကို 1/10 second focal length က 23 mm focal length နဲ့ရိုက်ထားတာပါ 23 mm ဖြစ်တဲ့အတွက် 1.5 နဲ့မြောက်လိုက်တော့ full frame 35 mm လောက်နဲ့ညီမြောက်ပါတယ်အဲ့တော့အနည်းဆုံးကျွန်တော်တို့ shutter speed ကို 1/30 second ထားတင်တယ်ဆိုတဲ့တွေ့ပြီးရပါတယ်ကျွန်တော်သုံးတဲ့ lens က VR 4.5 stop အထိအလိုလိုပေးတာဖြစ်တဲ့အတွက် 1/30 second ကနေ 1.4 second လောက်ထိတော့နေပြီလို့ရနိုင်တယ်ဆိုတဲ့တိပြပါဒီပုံကို 1/10 second နဲ့ရိုက်ထားတာဖြစ်တဲ့အတွက် 1.4 second အလိုလိုပေးမှာဖြစ်တဲ့အတွက်အဲ့ဒီထက်ကိုနည်းနည်းမြင်တဲ့ 1/10 second နဲ့ကျွန်တော်ရိုက်ခဲ့တာဖြစ်တဲ့အတွက်ဟန်ရှိမဖြစ်ပြည်နဲ့နည်းပြတ်တဲ့ပုံလေးတစ်ပုံကိုရထားတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ဆိုလို့ရှိရင်တော့ VR တမို AS နည်းကျွန်တော် shutter speed ဘလို့တွေ့ပြီးတော့လုံလုံတလေးဆိုတာနဲ့ပတ်သက်ပြီးတော့တည်တင်တော့ TV တို့မြင်နေပါတယ်အားလုံးကိုကျေးဇူးတင်ပါတယ်